ကျမ်းမြော့မြို့နယ်6နှစ်ခွအကြီးရွာနဲ့အနီးဝန်းကျင်ကြီးရွာတွေအတွင်းနိုဝင်ဘာ10ရက်ကစတင်ပြီးတိုက်ပွဲတွေနေ့စဉ်ဖြစ်ပွားနေတဲ့အတွက်ဒေသခံပြည်သူထောင်နဲ့ချီပြီးတင်းရှောင်နေရတဲ့အပြင်ကြီးရွာတွေအတွင်းပိတ်မိနေသူတွေလည်းရှိနေတယ်လို့ဒေသခံတွေနဲ့စစ်ဘေးရှောင်တွေကိုအကူအညီပေးနေသူတွေထံကသိရပါဗျ။6နှစ်ခွမယန်ကုန်းဖျားကုန်းကြီးရွာတွေမှာပိတ်မိနေတဲ့သူတွေကအပြင်ကအစားအစာတွေမလာဘူး။ရွာတွေထဲကလည်းထွက်မရဘူးဆိုတော့ရှိတာလေးတွေကိုပဲခြွေတာစားတောက်နေကြရတယ်။ဈေးဆိုင်တွေလည်းအကုန်ပိတ်ထားရတော့အစားအသောက်အတွက်အခက်အခဲတွေဖြစ်လာနေပြီလို့6နှစ်ခွဒေသခံတဦးကပြောပါရယ်၎င်းကဆက်လက်ပြီးဆန်တွေကတော့ရှိကြသေးတယ်ဒါပေမဲ့တိုက်ပွဲတွေကဘလောက်ထိကြာအောင်မလဲမသိဘူးတချို့လည်းရွာကနေထွက်ချင်နေကြပေမဲ့ထွက်မရဘူးဖြစ်နေကြတယ်အခြေအနေကအဲ့လိုမျိုးရှိနေရလို့ပြောပါရယ်နိုဝင်ဘာ16ရက်ညနေပိုင်းအထိ6နှစ်ခွကြေးရွာနဲ့အနီးဝန်းကျင်မှာရှိတဲ့ကြေးရွာတွေမှာပြစ်ခတ်မှုတွေရှိနေကြောင်းလည်း၎င်းဒေသခံကဆိုပါရယ်ကြိုင်မြော့မြို့နယ်6နှစ်ခွကြေးရွာနဲ့အနီးဝန်းကျင်ဒေသတွေအတွင်းတိုက်ပွဲတွေကြောင့်မူတုံကျွန်းရွာတောင်ကလေး6နှစ်ခွကြာအင်းစိတ်ကြီးလမ်းကိုကျွန်းရွာကြေးရွာကနေစတင်ပိတ်ဆို့ထားဆဲဖြစ်ကြောင်းလဲဒေသခံတွေရဲ့ပြောကြားချက်တွေအရသိရပါဗျ။လက်ရှိတံမြော့မြို့နယ်အတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ကြေးရွာပေါင်း၈ရွာကဒေသခံပြည်သူထောင်ချပြီးစစ်ဘေးတင်းရှောင်နေကြရကြောင်းစစ်ဘေးရှောင်တွေကိုကူညီပေးနေသူတဦးကပြောပါဗျ။၎င်းကဆက်လက်ပြီးစစ်ဘေးရှောင်တွေအနေနဲ့နီးစက်ရွာဆွေမျိုးသားချင်းနေအိမ်တွေဖုန်ကြီးကျောင်းတွေမှာပြန့်နေကြတယ်။အများအပြားကမူးရုံမျိုးနဲ့ပဲကိုတင်းရှောင်လာသူတွေများတယ်၊ကျုံးရွာမှာရှောင်နေကြသူတွေများတယ်လို့ပြောပါရယ်။တိုက်ပွဲတွေဖြစ်ပွားနေတဲ့ကျေးရွာတွေအတွင်းပိတ်မိနေကြသူတွေအနေနဲ့စားရေးတောက်ရေးအခက်အခဲရှိလာနိုင်ကြောင်းနဲ့ရွှေပြောင်းအလုပ်သမားတွေလည်းရှိနေကြတယ်လို့သိရကြောင်း၎င်းကဆိုပါရယ်။တိုင်မြော့မြို့နယ်အတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်6နှစ်ခွကြေးရွာနဲ့အနီးဝန်းကျင်ကြေးရွာတွေအတွင်းမှာရှိတဲ့အခြေခံပညာစာသင်ကျောင်းပေါင်း35ကျောင်းကိုရယူပိတ်ထားရတယ်လို့သိရပါဗျ။